I don't know who you are. You say I know you like I know myself. It's all perception. Maybe I could love you like nobody else. Let's see how far we can take this without breaking hearts. See what we're made of. So what are we afraid of? We pretend we're not falling. But you can't keep your hands off of me. You caught me without warning. You hold me, you hold me. Close enough to see right through me. And I can't take my eyes off of you. You caught me without warning. You hold me, you hold me. Go. အခုဆိုရင်ဥဆုံးယထာလမ်းမှာကိုဒီစက်ကနေဖြတ်မှာဖြစ်ပါတယ်ဒီကနေပြီးတော့မြို့လေးကိုရှင်းရ၅၀ကြာပါတယ်အဲ့တော့ရှင်းရ၅၀တောင်နေလိုက်ပါမယ်အရင်ကတည်းကဒါကြီးမယ်ပထမဆုံးကလေးနေ့ကိုကြည့်ရင်ခဏတိုက်ဒါကတော့လမ်းမှာဖြစ်ပါတယ်အခုကျွန်တော်စီးရမယ်ယထာကတော့ 690 ကိုမြင်နေရတာတော့ကာကာဝမြို့နယ်တကာမဆိုဒူရာရှိပဲဖြစ်ပါတယ်။ဒီကနေပြီးတော့မှအိုဆာကာတီကိုဘတ်စကားစီးသွားမှာဖြစ်ပါတယ်။မြို့ဆုံးဘတ်မှတ်တိုင်အောင်ရွံ့သွားမှာပါ။ကားကတော့ဒီညမှာစီးရမှာဖြစ်ပါတယ်။ကျွန်တော်စီးမယ့်ကားကမလာသေးပါဘူး။ရှင်းနိုင်20လောက်မှရောက်မှာဖြစ်ပါတယ်။ဟုတ်ကဲ့စောပါလေးတယ်။ Mouth and a vicious mind. Maybe I'm bored, or maybe it's you. It might be good if we could be two. 如果你要搞不了，要拉吧比。搞不嘛，就拿标标线，拿酷西吧嘞。把他妈的酷啊！搞不嘛 ，WiFi 系列，插电对面不拉包系列。 Thank you.
disobey. Are you ready? Are you ready for your next escape? ဘူးဆိုရင်တော့နိုင်မဥစ္စာကဟိုရောက်နေပါပြီ။ဆိုတော့ပထမဥစ္စာ big camera ကိုပြန်သွားမှာပါ။ဆိုတော့မင်းရဲ့ camera ဝယ်လာ။ Korea error တက်နေတယ်။ညမော big camera ကိုပြန်သွားမှာ။ကျွန်တော်ကအားလုံးပြီးပြတ်သွားပါပြီ။အစစ်ဒီကနေပြီးတော့ဟိုတယ်သွားရှာမယ့်နေရာထိကိုမြောက်ရထားစီးသွားမှာဖြစ်ပါတယ်။ဒီမှတ်တိုင်ကတော့ GR နံပါတ်မှတ်တိုင်ဖြစ်ပါတယ်။ကျွန်တော်သင်ရမယ့်မှတ်တိုင်ကတော့ဒိုပူဆန်မိုင်မှတ်တိုင်ဖြစ်ပါတယ်။အနားသွားပြီးတော့ဟိုတယ်သွားရှာမှာပါ။အခုစီးသွားရမယ့် line ကတော့ middle city line ပဲဖြစ်ပါတယ်။ platform number ကတော့1ပဲဖြစ်ပါတယ်။ဆိုရင်တော့ check in လုပ်လို့ပြီးတော့ပြီဆိုတော့ကျွန်တော်အကောင့်ကိုကျွန်တော်လိုက်ပြရမယ်ကြည့်ကြည့် This is room ဒါကတော့ဒီညကျွန်တော်အိမ်မက်ခန်းပါဆိုတော့ဘာရှိမယ်ဆိုတော့ TV ရှိမယ် icon ရှိမယ်မောရရေကောင်းရေဆောင်းရေဒီကဲတာရှိမယ်ဆိုတော့အခန်းကတော့ဒီလောက်ပါပဲဈေးနှုန်းကတော့2500ပါပြောမယ်ဆိုရင်တော့ဈေးနှုန်းတအားကြီးတဲ့မှာတော့မပါပါဘူးဈေးတက်တက်တာနဲ့ဟိုတယ်ရှာနေတဲ့သူတွေကတော့အရင်အဆင်ပြေနေရာတစ်ခုပဲထင်ပါတယ်ဒီလောက်ဈေးနှုန်းနဲ့ဒီလောက်အခန်းမျိုးနဲ့ဆိုရင်တော့အလဲလက်အနေထားမျိုးတော့ပဲရှိမယ်ထင်ပါတယ်ไปไปยังตัวมั้ย Go Say gone into your mind baby when I ask you ไปหาไปหาไปหาติดตรงนี้วะSo, a camera. You don't know what to use it. One floor. One floor. Three pizza, three pizza. Three pizza.也是
ကျွန်တော်အခုရောက်နေနေရာတော့တိရစ္ဆာန်ရုံးမှာဖြစ်ပါတယ်ဆိုတော့ဝင်ပေါက်ဒီနေ့ကတော့တိရစ္ဆာန်ရုံးပိတ်ထားတာပဲဖြစ်ပါတယ်ဆက်လာတော့ပိတ်ထားတယ်မထင်တော့ပါဘူးဆိုတော့ဒီနေ့တော့နှစ်တစ်ကူဖြစ်လို့လားတော့မသိဘူးတိရစ္ဆာန်ရုံးကပိတ်ထားပါတယ်ဆိုတော့ဒီနီးနာသဝိုက်ပဲရှောက်ပတ်ကြည့်လိုက်ပြီးတော့မှတနေအောင်တောက်တဲ့တနေအောင်သွားကြအောင်ရောက်လာပြီးမှတော့မထူတော့ပါဘူးဒီနီနာသဝိုက်ကိုရှောက်ပတ်ကြည့်ပြီးတော့မှနောက်တဲ့တနေအောင်ကျွန်တော်သွားကြအောင်ပုံမှန်ဆိုရင်တော့တိရစ္ဆာန်ရုံးကတော့အများအပြားတော့မပိတ်ပါဘူးဒီနေ့နှစ်တစ်ကူဖြစ်လို့လားတော့မသိပါဘူးအများအားတော့အဲ့လိုပဲဖြစ်ဖို့များပါတယ်ဒီခေါက်တော့အကျွေးမှတ်ထားလိုက်ပါမယ်နောက်တစ်ခေါက်ကျရင်ဖွေးတဲ့ရက်နဲ့တိုက်ပြီးတော့နောက်တစ်ခေါက်ထပ်လာပါဦးမယ်အဲ့တော့မှ full review လုပ်ပြီးမှဖြစ်ပါတယ်တနေအောင်သွားဖို့မြောက်ရထားစီးသွားမှာဖြစ်ပါတယ်မြောက်ရထားစီးသွားမှာကျွန်တော်အခုရှိနေ station ကတော့ဒုပစံမိုင်း station မှာကျွန်တော်သွားမဲ့ station ကတော့နာကာဟိုရီဘာရှိ station မှာသွားဆင်းရမှာပါပြီးလို့ရှိရင်ဒီနေ့တော့လမ်းလျှောက်သွားလို့ရှိရင်တော့တုံတုံကလေးကိုရောက်ပါပြီအနီအောင်စကိုက်စီတီလိုင်းကိုစီးသွားမှာဖြစ်ပါတယ်နာကာဟိုရီဘာရှိစတေးရှင်းကနေလို့မှထွက်လိုက်တာနဲ့တက်တက်ရှာသွားပြီးတော့ဘယ်ဘက်ကွေ့ရလိုက်လို့ရှင်တော့ရောက်ပါပြီအဓိကတော့အများကြီးရှာရမလို့ထင်ပါတယ်ဘာလို့ဆိုတော့လူများတဲ့နေရာဆိုတော့ရောက်ပါပြီအဓိကအဲ့နေရာကလည်းလူတွေအများများတဲ့နေရာဖြစ်တဲ့ကြောင့်လူတွေကြိတ်ကြိတ်တိုးတဲ့နေရာတွေ့လို့ရှင်တော့ဝင်လိုက်လို့ရှင်တော့ရောက်ပါပြီဒွန်းဒွန်းပူရီကကြတော့ဝဲမယ်စားမယ်တောက်မယ်ငွေကြေးနဲ့တည်းအရန်ကိုအဆင်ပြေတဲ့နေရာလေးတစ်ခုပါအများအပြားခီးသွားတဲ့နေရာဩဇာကာကိုလာလို့ရှင်တော့ဒီနေရာမဖြစ်မနေလာကြတာပါဒီနေရာမဖြစ်မနေလာတဲ့နေရာလေးတစ်ခုပါဩစာကာကိုလာနိုင်မယ်ဆိုရင်တော့ဒီဒွန်းဒွန်းပူရီလမ်းကိုလာလေဖို့အိုက်သွင်းချင်ပါတယ်ခင်ဗျ We are different form of brilliance drives me wild, oh pretty
ပါပဲကျွန်တော်ကြည့်ရှုအားပေးကြတဲ့ငွေချင်းအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်တဲ့ဗီဒီယိုတော့ vlog 3မှာကျွန်တော်ပြန်လည်ဆုံတွေ့ကြမယ်ဒီနေ့တော့ကတော့ bye bye